မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသတင်းဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်ဖကန်နန်ရရွာမှာစစ်ကောင်စီတပ်နဲ့ကချင်လူလဲ့ရေးတပ်မတော် KIA တို့အကြားတိုက်ပွဲဖြစ်ပွားနေပါတယ်။မိုးပြဲမြို့နယ်ကတိုက်ပွဲတွေကြောင့်ဒီမော့စုအနောက်ဘက်ခြမ်းကိုထွက်ပြေးတိမ်းရှောင်လာတဲ့စစ်ဘေးရှောင်တွေအတွက်နေရာထိုင်ခင်းတဲ့စစ်နယ်ရိတ်ခါတွေလိုအပ်နေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်မောင်မြို့မှာရခိုင်တပ်တော် AA ကိုမထောက်ခံကြောင်းအတင်းအဓမ္မဝါဒဖြန့်နေတဲ့ဆိုတဲ့အကြောင်းသတင်းပေးပို့ချက်တရုတ်နယ်စပ်လွှဲချက်ကနောက်ဆုံးတက်နေတဲ့စခန်းကစစ်သားတွေမနေ့ကတရုတ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီကအတိုက်အခံဖွဲ့စည်းတွေအပေးထောက်ခံမှုဆွတ်ဆွဲချက်မွန်ပြည်နယ်တကြံစီကားဖို့စစ်ကောင်စီကဘလို့ကြိုးပမ်းနေတယ်လဲဆိုတာနဲ့ဒေသခံပြည်သူတွေကိုဖမ်းဆီးရတွေဇက်တိုက်လှုပ်ဆောင်နေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါမြစ်ကြီးနားဖကန်လန်းပေါ်ကနန့်ရာချေးရွာမှာဒီကနေ့မနေ့6နာရီခွဲချိန်လောက်ကစပြီးကချင်လူလိုက်ရတပ်မတော် KIA ပူပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားနေတယ်လို့သိရပါတယ်။နန့်ရာစစ်ကောင်စီတပ်ကလည်းလက်နက်ကြီးတွေပစ်ခတ်နေပြီးဘုံကြီးကျောင်းရှိမှလက်နက်ကြီးတွေကျတယ်လို့ဒေသခံတွေကပြောပါတယ်။နန့်ရာချေးရွာအနီးကတ်မော်စုချေးရွာကဒေသခံတို့လည်းတိုက်ပွဲဖြစ်ပွားမယ်လို့ကြားထားတာကြောင့်မင်းညကလေးကရှောင်ဖို့လှုပ်ထားကြတာဖြစ်တယ်လို့စစ်ရှောင်နေတဲ့ကတ်မော်စုဒေသခံတွေကပြောပါတယ်။နှစ်ဖက်တိုက်ပွဲကြောင့်ကာမိုင်းမျိုးကစပြီးဖကန်အဝင်ထွက်လန်းတွေပိတ်ထားတယ်လို့လည်းဆိုပါတယ်မိုးပြဲမျိုးနယ်တွေကတိုက်ပွဲတွေကြောင့်ဒီမော့ဆိုမျိုးနယ်အနောက်ဘက်ခြမ်းကိုထွက်ပြေးတိမ်းရှောင်လာတဲ့မိုးပြဲစစ်ဘေးရှောင်တွေအတွက်နေရာထိုင်ခင်းတဲ့စားနပ်ရိက္ခာတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်မိုးပြဲစစ်ဘေးရှောင်တွေဟာဝါရီစုပလိုင်နဲ့လွယ်ရင်းရွာကဖြစ်ပြီးတိုက်ပွဲဖြစ်ပွားနေချိန်အတွင်းထွက်ပြေးတိမ်းရှောင်ခဲ့ရတာလို့ဆိုပါတယ်ရွာအနီးနားကိုလေရင်နဲ့ဘုံကျဲတိုက်ခိုက်တာတွေလက်နက်ကြီးကြားရောက်ပောက်ကွဲတာတွေရှိခဲ့တယ်လို့ဆိုပါတယ်ဒီမော့ဆိုမျိုးနယ်အနောက်ဘက်ခြမ်းကိုရောက်လာတဲ့စစ်ဘေးရှောင်တွေဟာလက်ရှိမှာဆွေမျိုးနီးစပ်သူတွေစီမှာတွားရောက်ခိုးလုံနေကြရပြီးတချို့ကတော့လယ်တွေထဲမှာတဲထိုးပြီးတော့နေကြရပါတယ်ဂရီနီဗီလွယ်ကော်ကျင်းထောင်မှာကျင်းကြခံနေရသူတွေဟာဆေးဝါးကုသမှုမရရှိကြဘူးလို့ကျင်းထောင်နဲ့နီးစပ်သူတွေကပြောပါတယ်လက်ရှိလွယ်ကော်ကျင်းထောင်မှာအကျဉ်းသား900ဝန်းကျင်ရှိနေပြီးနိုင်ငံရေးအကျဉ်းသား100ကျော်ရှိတယ်လို့လည်းသိရပါတယ်အကျဉ်းကြခံနေရစဉ်အမျိုးသမီးတွေလည်းမီးဖွားရာမှာလုံလောက်တဲ့ကြားမှရေဆောင်လျှောက်ခွင့်နေမရကြဘူးလို့အကျဉ်းထောင်နဲ့နီးစပ်သူတွေကပြောပါတယ်လွယ်ကော်မြို့ပေါ်မှာတိလေလုံးစစ်စင်ရေနောက်ပိုင်းအကျဉ်းသားတွေကိုစံကြမ်းနဲ့ငပိတာကြွေးတယ်လို့ KPPA ကပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့မှာထုတ်ပြန်ထားပါတယ်ရခိုင်ပြည်မရအူးမြို့နယ်မှာ2019ခုနှစ်စစ်ရေးကာလကလေးကနေရက်ကနေစုခွာထွက်ပြေးပြီးစစ်ဘေးရှောင်စခန်းတွေမှာခိုးလုံနေကြတဲ့သူတွေဟာစစ်နေရေးကပြက်လက်မှုပြီးရင်ဆိုင်နေရတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။လက်ရှိစစ်ဘေးရှောင်ကာလမှာ NGO, INGO နဲ့လူမှုကူညီရေးအဖွဲ့အစည်းတွေစီကနေအကူအညီအထောက်ပံ့လုံးဝပြတ်တောက်သွားတဲ့အတွက်လာမယ့်ကာလအငတ်ဘေးနဲ့ကြုံရမှာကိုစစ်ဘေးရှောင်တွေကစိုးရိမ်နေကြပါတယ်။နိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာအဖွဲ့တွေကိုစစ်ကောင်စီကန့်သက်ပိတ်ဆို့ထားလို့စစ်ဘေးရှောင်တွေဟာစာဝတ်နေရေးကြက်တဲမှုတန်ကိုဆူဆူရွရွကြုံတွေ့နေရတာပဲဖြစ်ပါတယ်ဒေသတွေကလူမှုကူညီရေးအဖွဲ့တွေကလည်းစစ်ဘေးရှောင်တွေကိုထောက်ပံ့ကူညီဖို့စိန်ခေါ်မှုတွေရှိနေတယ်လို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်မအောင်မြို့နယ်မှာရခိုင်တပ်တော် AA ကိုအလိုမရှိကြောင်းစစ်ကောင်စီကဒေသခံတွေကိုအတင်းဖိအားပေးကန့်ကွက်ခိုင်းမှုတွေလှုပ်ဆောင်ဖို့ညွှန်ကြားနေတယ်လို့နရင်ဂျရာသတင်းဌာနကသတင်းရရှိထားပါတယ်အသေးစိတ်ကိုတော့အိမရခိုင်ကစူးစီးထားပါတယ်မအောင်မြို့နယ်တစ်ပုံကျွာအတွင်းကိုဧပြီလ9ရက်နေ့နေ့လယ်2:00လောက်မှာစီမံဘုံမှု
ကမုံတောင်စခန်းပေါ်အပောင်ဝင်စစ်ကောင်စီတပ်သားအင်အား30လောက်ဟာရွာကိုဝင်ရောက်လာကကြေးရွာသားတွေကိုအစေးဝဲခေါ်ယူပြီးအေးအေးကိုအလိုမရှိကြောင်းလက်မှတ်တွေရေးထိုးခိုင်းခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဟိုတင်ထားတဲ့ဆော်ဖိုင်ကိုညာခါတိုက်ပေါ်မှာကပ်ပါရရာကြောင့်ကိုအမတ်စုကဒီစခန်းနဲ့ခွေးကောင်ဝီတီလာလာပြီးကျွန်တော်နေပြီးတော့နေပြီးကဘုံကိခိုင်းတဲ့တိုက်ပေါ်ကိုဆိုရင်လူတင်ကိုခောက်ပြီးကကျွန်တော်ရောက်ပါမအေးကိုအလိုမရှိဆိုပြီးကအခုမှောက်နေတဲ့ကောကလူတီကအခုဆော်ဝဲတီကိုကန်ဆောင်ပြီးလောနေရပါတယ်အေးအေးကိုအလိုမရှိကြောင်းလက်မှတ်တွေရေးထိုးခိုင်းခဲ့တယ်လို့ဒေသခံတွေကပြောပါရယ်။တစ်ပုံကြီးရွာမှာလွန်ခဲ့တဲ့ရက်ပိုင်းအတွင်းကစစ်ကောင်စီကိုအလိုမရှိကြောင်းစာရေးကပ်ပြီးတဲ့နောက်မနေ့ကစစ်ကောင်စီကဝင်ရောက်လာခဲ့ပြီးရခိုင်တပ်တော်အေးအေးကိုအလိုမရှိကြောင်းစာရေးအတင်းအဓမ္မဖိအားပေးကတ်ခိုင်းခဲ့တာဖြစ်ပါရယ်။အခုဒီပြည်သူ့ကော်ကွယ်ရေးဆိုပြီးခေါ်တဲ့ထိမလေးလူအစည်းအဝေးတက်ဖို့မရ။နောက်ပြီးဒီရက်ဘောလုံချုံရေးဆိုတဲ့လူလဲပိန်းကိုခေါ်ပါဆိုတဲ့တရားမှမပြီးဆိုပြီးစကားတန်ထွဲလို့ကျောင်းကအောက်စုကိုကျင်းမောင်းနေပါရဲ့ဆေခံကနေနောက်ဆုံးထောက်လို့ပြီးဖို့လားမပြီးတော့ဆိုပြီးရေအခုပြုတ်နေရောကိုကျွန်တော်ကြာကြတိခတ်ပါရဲ့အဲကျွန်တော်မြို့တုံးမှာလဲဆေးသုံးကနေကိုအစိုးထူထားလောက်ပါပေါ့မအောင်မြို့မှာစစ်မှုထမ်းဖို့အတွက်လူဦးရေစီရင်ကောက်ခံခဲ့ပြီးရက်ပိုင်းအတွင်းအသက်18နှစ်ကနေအသက်50အတွင်းအမျိုးသားတွေဟာစစ်မှုမထမ်းလို့တဲ့အတွက်ထွက်ပြေးတင်းရှောင်နေကြရပြီးထွက်မပြေးဘဲကြံရှိနေသူတွေမှာစိုးရင်ကြောင်ကြမှုတွေနဲ့နေထိုင်နေကြရတယ်လို့သိရပါတယ်စစ်ကောင်စီဟာရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်တွေမှာအေးအေးကိုအားပေးတဲ့အတွက်ကြောင့်တောင်ပိုင်းမှာရှိတဲ့မြို့နယ်တချို့မှာအရဲသားတွေကိုအကြောင်းမေ့ဖမ်းဆီးစစ်ဆေးတာလက်နက်ကြီးတွေနဲ့ရန်သက်ပစ်ခတ်တာတွေနဲ့စစ်မှုထမ်းဖို့ဖိအားပေးဆင့်ခေါ်တာမျိုးတွေကိုလှုံ့ဆော်နေတယ်လို့လူခွင့်ရေးလှုံ့ရှားသူတွေကပြောဆိုကြပါတယ်မွန်ပြည်နယ်တကြံပွဲတော်စီကားဖို့အတွက်ဖိအားပေးဆောင်ရွက်မှုတွေရှိနေတယ်လို့ဆိုပါတယ်ဒီသတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပြီးသွားမှာဖြစ်ပါတယ်မွန်ပြည်နယ်မှာတကြံပွဲတော်ပုံမှုစည်းကောင်ကျင်းပနိုင်ဖို့အတွက်စစ်ကောင်စီကဌာနဆိုင်ရာဝန်ထမ်းတွေကိုပါဝင်ဆင်နွှဲပေးဖို့ဖိအားပေးပြောဆိုမှုတွေရှိနေတယ်လို့မော်လမြိုင်မြို့ခံတွေကပြောဆိုနေကြပါတယ်။တကြံမန္တဖွေပေါ်ခန္ဓာတွေကိုမပြည့်မနေတည်ရဖို့အတွက်တကြံမန္တဆောက်လျက်တာဝန်ခံအတင်းဖွဲ့နဲ့ရက်ကွက်အောက်ချုပ်ရမှုတွေကိုအစည်းအဝေးအကြံဉာဏ်ကျင်းပနေရတယ်လို့မြို့ခံတို့ကအခုလိုပြောပါတယ်။ပြင်ပပလစ်ထက်ကိုဒီဌာနဆိုင်ရာကောင်းနေနဲ့သူကြေရဖို့ဝင်လူကြီးတော့ရှင်းတယ်ကပြင်မပါဘူးအပြည့်အားနဲ့ပေါ့ကြေရပြီးတော့ပါဝင်ရမယ်ဟိုရက်ွယ်တရားကိုအုပ်ချုပ်ရေးမှူးတရားကိုဒီကအင်းမရောက်အဲ့ဒါအုပ်ချုပ်မှုကြောင့်ရင်းမူငါရောက်ကအရန်လုံလုံအရာဖြစ်နေသူကအဲ့ဒီနေ့ကျရင်ဟိုဘယ်ပြောမလို့ဆက်ပါနန်းပိတ်ထားမှလीပိတ်ထားမယ်ပိတ်ထားပြီးသူကသူဒီကံဖုံမွေးပဲလုံးပဲလုံးပြီးမှမှအင်းမြောင်အရင်အတိုင်းမို့ပေါ့လူလူတွေလည်းကောက်တော့ကောက်ပြန်ပြပြပြီးတော့အဲ့ဒါဗီဒီယိုရိုက်ဖန်တန်တင်တာလုံးဝအဲ့လိုမျိုးဒါအပြင်ဒီခုနှစ်စစ်ကောင်စီရဲ့တကြံပွဲတော်ကိုပါဝင်ပူပေါင်းလို့တဲ့စီးပွားရေးလုပ်ငန်းရှင်တွေအင်အားရောင်းနေလာတဲ့အတွက်မန္တဆာလောက်ကိုလုပ်ငန်းရှင်တူကိုကျပ်9000ကနေတိန်ကနာအထိကောက်ခံလျက်ရှိနေတယ်လို့လည်းဆက်လက်ပြောထားပါတယ်တကြံပွဲတော်ရဲ့နဲ့နီးကပ်လာတဲ့အမျှတော်လိုင်းရဲအစုတွေကစစ်ကောင်စီကိုစကျင်တိုက်ခတ်တဲ့ဖြစ်စဉ်ပုံမများပြလာတဲ့အပြင်ဒရောင်းနဲ့တိုက်ခိုက်ခံရတဲ့ဖြစ်စဉ်တွေလည်းမကြာခဏဖြစ်ပေါ်နေပါတယ်။ဒါကြောင့်စစ်ကောင်စီကတကြံမန်းသားဆောက်လုပ်နေစီမှာလုံချုံရဲတင်းကျထားပြီးတော့မန်းသားနဲ့အနီးအနားလမ်းတွေကိုပိတ်ထားတယ်လို့အခြားမျိုးခံသူကအခုလိုပြောထားပါတယ်။နောက်ခုကလည်းဒီမှာလည်းဟိုမြန်မာလည်းကျန်ဟိုပြတ်ပတ်တက်ပြီးတော့တလိုင်းအင်အားစုတွေကလည်းစွန့်ကျင်မှုကလင်းဖြန့်လာတာတွေရှိနေပြီးတော့ဒီလည်းသူကဦးလာပြောလို့မနေ့ကလည်းမြန်မာမှာဖြစ်တဲ့ကိစ္စကြီးလေဒီမှာမနေ့ကမြို့တော်မှာမြို့တော်မှာဖြစ်တာကြီးအခုကဒီကြံလောင်းတက်ဒီအစားဒီမာလာတွေတောင်းနေတဲ့အကြောင်းဘာအင်းညာကိုပြတ်တန်းသွားလာခဲ့ပြီးတော့လူငယ်ကြီးချလာတယ်။ဒီတုံးနေကြအောင်လဲသူသားမရောက်ပါဘူးဒီ။ဒါပြင်စစ်ကောင်စီလက်အောက်မှာရှိတဲ့ကျန်းမာရေးဝန်ထမ်းပညာရေးဝန်ထမ်းတွေကိုလည်းတကြံရင်အကအမှာပါဝင်ဖို့ဖိအားပေးဆောင်ရွက်မှုတွေရှိနေတယ်လို့လည်းသိရပါတယ်ရှင်။တရုတ်နယ်ဆက်လွဲကြဲကနောက်ဆုံးကြံတဲ့တပ်စခန်းကစစ်သားတွေဟာမနေ့ကပဲတရုတ်နိုင်ငံဘက်ကိုထွက်ပြေးသွားကြပြီလို့ဆိုပါရယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမှုအသတင်းပေးပို့ထားပါရယ် KAI ပူပေါင်းတပ်တွေကမနေ့ကထိုးစစ်ဆင်ဝင်ရောက်တိုက်ခတ်ခဲ့ပြီးတော့ဒီကနေ့မှတင်ပိုက်လိုက်တာဖြစ်တယ်လို့ KAI ရှေ့တန်းသတင်းရင်းမြစ်နဲ့နှီးဆက်တဲ့လွဲကြဲဒေသခံမျိုးသားတယောက်က KNG ကိုပြောပါရယ်တပ်စခန်းတွေကိုဝင်နိုင်တာကမနေ့ညကတည်းကနေဖြစ်တယ်ဒါပေမဲ့မိုးချူသွားတော့ဒီမနက်ပိုင်းမှာပဲအပိတရှင်လင်းလိုက်တာအခုကစခန်းတွေကဆစ်လက်နဲ့တွေယူနေကြတယ်တပ်ပွဲမှာကစစ်တပ်ဘက်ကတော်တော်ထိသွာကြတယ်လို့ပြောပါတယ်မင်းညဆိုခင်တပ်တွေကရုပ်အလောင်းတွေနဲ့အိတ်ကြတယ်တဲ့တချို့စစ်သားတွေကအခုထိသွာကြတယ်
စိန်လုံတိုက်ပွဲမှာစစ်ကောင်စီတပ်ဘက်ကထိခိုက်ဒေဆုံးမှုများပြီး KAI ဘက်ကလည်းလက်နက်ခဲအများအပြားကိုတင်ဆက်ရရှိနိုင်ခဲ့တယ်လို့ဆိုပါတယ်။စိန်လုံစစ်ကောင်စီတပ်စခန်ဟာဗမော်လွယ်ကျေလမ်းမကြီးပေါ်ကအကြီးဆုံးဗျူဟာတပ်စခန်တစ်ခုဖြစ်ပြီးတော့စစ်အင်အား200ဝန်းကျင်လောက်တိနှစ်ပေါင်း60ကျော်ခန့်အထိုင်ချထားတဲ့တပ်စခန်ဖြစ်ပါတယ်။ဒါကြောင့်စိန်လုံတပ်စခန်ကဗမော်လွယ်ကျေလမ်းအတွက်စစ်တပ်ရဲ့ဗျူဟာမြောက်တပ်စခန်ဖြစ်တယ်လို့KAI ရဲ့ဒုတိယမြို့တော်လူတင်စားခေါ်ဝေါ်ကြတယ်။မိုက်ဂျိုင်ယန်ဘက်ကလည်းလက်နက်ကြီးပစ်ခတ်ချင်းချောက်နေတဲ့တက်စကန်တစ်ခုဖြစ်တယ်လို့သူကဆက်ပြောပါတယ်။ဟိုရနေစင်ကြောက်ကြံလမ်းစင်ကြောက်အစားလိုက်ရရှင်တော့ဘာလဲ။ဒါကနာဘုံဘောနာချင်းတက်ပေါ်တဲ့ကချက်ချက်KAI ရဲ့အစီအပိုင်းဌာနဘက်မှာဆိုရင်ဒီထက်ကြီးတဲ့တက်စကန်ကမရှိတော့ဘူး။ဒါကြောင့်ဒီတက်စကန်ကဒီကြောမှာလက်နက်ကြီးထားပြီးပစ်ခတ်နေတဲ့တက်စကန်ဖြစ်တာကြောင့်အရန်အရေးကြီးတဲ့တက်စကန်ဖြစ်တဲ့ဒီတက်စခါကလေးချင်းချောင်းနေတာအမေချန်ရံကိုတော့အချိန်မီပြစ်လို့ရတယ်နေတာဖြစ်တယ်။အဲအဲအဲအချိန်ပေါ့နာငါတော့ဒီကြက်နေတော့ငါကလည်းရေချမ်းပေါ့နာတော့ဖနေတော့ရှင်းလို့ပဲ။ရက်ချင်းမရွေးမိုက်ကပ်လို့ပဲရှာရင်။ကြိုင်ပူအောင်တက်တွေကဗမော်လွယ်ချက်လမ်းမတကြောမှာရှိတဲ့စစ်ကောင်စီတက်စကန်အကြီးအငယ်အားလုံးကိုမလ28ရက်နေ့မှာပဲဝင်းရံပိတ်ဆို့တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတက်စကန်10ခုကျော်တိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိလွယ်ချက်အနီးတစ်ဝိုက်မှာလွယ်ချက်မြူရင်းတက်တခုတာကြန့်ရှိနေတာဖြစ်ပြီးကျိုင်ဘက်ကတော့မျိုးဆောင်တက်ကိုတိုက်ခိုက်ဖို့မလ28 29ရက်နေ့မှာပြင်ဆင်နေပြီပဲတရုတ်အစိုးရကတားမြစ်နေတဲ့အတွက်ဒီနေ့အထိတင်းစဲနိုင်ခြင်းမရှိသေးတာလည်းဖြစ်ပါတယ်တရုတ်နယ်စပ်ကုန်သွယ်ရေးဆောင်ဖြစ်တဲ့လွယ်ကျယ်မြို့ကိုကျိုင်တက်တွေဘက်ကတိမ့်ပိုက်ဖို့အတွက်မလ28ရက်နေ့ကနေဒီနေ့အထိဝင်းရံပိတ်ဆို့ထားစေဖြစ်ပြီးတော့လွယ်ကျယ်ဒေသခံတွေကိုလည်းယာယီတင်းဆောင်ထားဖို့ကျိုင်ဘက်ကနေညွှန်ကြားထားတယ်လို့ဒေသခံတွေကပြောပါတယ်တပ်ဖွဲ့မှစစ်ကောင်စီတက်တွေကစိန်လုံတက်စကန်တွေအပါလွယ်ကျယ်အနီးတစ်ဝိုက်မှာရှိတဲ့တက်စကန်အားလုံးကိုလက်လွတ်လိုက်ရတာဖြစ်ပြီးလွယ်ကျယ်မြူရင်းတက်တခုတာကြန့်ရှိနေတာကြောင့်လွယ်ကျယ်အနီးတစ်ဝိုက်စစ်လေရင်နဲ့အဆက်မပြတ်လာရောက်ဘုံကျဲတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာမွန်ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီကတိုက်ခတ်အဖွဲ့အစည်းတွေအပိထောက်ခံမှုဆွဆွဲခြင်းနဲ့ဒေသခံပြည်သူတွေကိုဖမ်းဆီးတာတွေဇက်တိုက်လှုပ်ဆောင်နေတယ်လို့မျိုးကန်တွေကပြောကြပါတယ်အသေးစိတ်ကိုတန်လွင် time ကအမီဆန်ကစူးစီးထားပါတယ်ရှင်စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့တွေဟာလုံခြုံရေးအကြောင်းပြချက်နဲ့မျိုးရင်းနေရာနှံပိတ်ဆို့ရှာဖွေစစ်ဆေးပြီးဖမ်းဆီးတာတွေဇက်တိုက်လှုပ်ဆောင်နေတယ်လို့လူမှုကွန်ရက်တွေကနေတဆင့်စောင့်ကြည့်ဖမ်းဆီးမှုတွေခက်ဆိတ်ဆိတ်ပြုလုပ်နေတာပါမော်လမြိုင်ဒေသခံတွေဖြစ်တဲ့ဦးစင်မင်းဦးနဲ့မတ်ချူချူခိုင်တို့ကိုဤသူကကွေးတပွဲ PDF တွေထံအွန်လိုင်းကနေငွေချေးထောက်ပံ့မှုတွေလုံဆောင်ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့ပြီးခဲ့တဲ့ April 4ရက်နေ့ကဖမ်းဆီးခဲ့ပါတယ် April 9ရက်နေ့ကလည်းမော်လမြိုင်ဒေသခံမတ်ပွင့်ပြူအောင်နဲ့မတ်ကြည်ဝါထွန်းတို့ကိုအလားတူငွေချေးထောက်ပံ့မှုဆွဆွဲချက်နဲ့ထပ်မံဖမ်းဆီးခဲ့တာပါမော်လမြိုင်မြို့ကန်တို့ကမြို့ရင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကလုံခြုံရေးအကြောင်းပြချက်နဲ့ဖုံးတွေစစ်ဆေးပြီးစစ်တိုက်ဖမ်းဆီးလာတာကြောင့်စိုးရိမ်မှုတွေမြင့်တက်လာတယ်လို့တန်တွင်တိုင်းကပြောပါတယ်ဒီကောင်မျိုးကဒီကောင်မျိုးကလူမျိုးရဆက်ကပေါ့နိုင်တယ်လမ်းလမ်းကြီးကပုံပါလာမိတယ်အပါလူပြုံးမိတာပုံပြဖုန်းကောင်းကြည့်တော့သူကတော့လေဘလူလူကလေးကကြာတော့လေဖုန်းပြတော့မှာပေါ့သူကလည်းငါပြဘူးမပြတဲ့ခါကျတော့သူစလုပ်ပန်းစီရဲ့နောက်ပြောညာတော့ကိုသူကသူဆောင်းတင်တင်းနေတယ်ကျင်းနေတယ်ကျင်းနေတဲ့ခါကျတော့ဒီကောင်တော့ဖုန်းရဆက်ကြည့်ဝယ်စတာပေါ့သူဆိုပြီးလေနောက်သူရင်းရတဲ့အိမ်အင်းလည်းလို့သွားပြောသာကူစီစီလာလို့ဟိုဝါဝါလောမဆိုဦးရင်းနဲ့လုံးချင်းလို့လုံးနေစိတ်ပြန်မထင်ချင်းလို့ပေါင်းရင်းနေတဲ့ခါကျတော့လူတွေကအယောင်းကိုစူးနေစိတ်လာနေရတော့ဒီဘက်မှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလုံခြုံရေးအကြောင်းပြချက်နဲ့ဖုံးတွေကိုစစ်ဆေးတဲ့နေရာမှာတော်လှန်ရေးနဲ့ပတ်သက်ပြီးမျှဝေတာမှတ်ချက်ပြုရေးသားတာတွေပြီးလိုင်စင်ပိတ်သိမ်းခံထားရတဲ့သတင်းဌာနတွေမှာမှတ်ချက်ပြုရေးသားပါကလည်းအကြမ်းဖက်အပိတ်ဆိုပြီးဖမ်းဆီးမှုပွင့်တာတွေရှိနေပါတယ်။တန်လွင်တိုင်းကလလန်းမိသလောက်ပြုစုထားတဲ့ချက်လက်တွေအရခုနှစ်ဇန်နဝါရီလကနေမလတိမော်လမြိုင်မှာဒေသခံ20ထက်မနည်းဖမ်းဆီးခံရပြီးအများစုဟာကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်တွေနဲ့မှုပွင့်ထားပါတယ်။ရမညဘတ်တွေအင်အားစုတဲ့ NRLF ရဲ့အာနာသိန်း3နှစ်ပြည့်အစဉ်ကစားအရမွန်ပြည်နယ်မှာအရသာ900ကျော်ဖမ်းဆီးခံရပြီး105ဦးတပြက်ခံရတယ်လို့ပြီးခဲ့တဲ့ဖေဖော်ဝါရီလတရနေ့မှာထုတ်ပြန်ထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။